တာလီဇော်ပါဒီကနေ့ဩဂုတ်လ16ရက်နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နီခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အန်တက်တောက်ကားလမ်းဘေးကအိမ်တွေကိုသတ်မှတ်ထားတဲ့လမ်းဧရိယာထက်ကျော်နေတယ်ဆိုရင်ဖိချပေးဖို့လမ်းဦးစီးဌာနကထပ်မံသတိပေးလိုက်တဲ့သတင်း။ရာမောင်မြင့်ရေတိုက်စားနေတဲ့အတွေ့မြေကမ်းပါးတွေပြိုကျနေလို့မင်းများမျိုးမင်းမကြီးရက်ွက်ကအိမ်တွေရေထင်းမျောပါသွားမှာကိုမြို့ခံတွေစိုးရိမ်နေကြရတဲ့သတင်း။ကျောက်ပူတင်ငါကိုတရုတ်နိုင်ငံစင်တီပို့ရမှာဈေးကောင်းရနေတဲ့အတွက်အဲ့ဒီငါကိုဖန်ဆီးတာတွေတွင်ကျနေတဲ့တဲ့ရင်စတဲ့တဲ့ရင်တွေအပါအဝင်ထူခြားတဲ့တဲ့ရင်တွေကိုတင်ဆက်ပေးတော့ပါမယ်။အမ်မြူနီတီကအန်တက်တောက်ကားလမ်းဘေးမှာရှိတဲ့အိမ်တွေကိုသတ်မှတ်ထားတဲ့လမ်းဧရိယာထက်ကျော်နေတယ်ဆိုရင်ဖိချပေးဖို့ဆိုပြီးလမ်းဦးစီးဌာနကဆိုင်းဘုတ်တွေစိုက်ထူပြီးတော့ထပ်မံတတိပေးလိုက်ပါရီ။လမ်းဧရိယာကိုမကျော်ဖို့ကြော်ရင်အေးယူမေးဆိုပြီးအခုရဲ့ပိုင်းကစလို့သတိပေးဆိုင်ဘူရီနဲ့စိုက်ထူခဲ့တာလို့တက်တောင်မြို့ခံတယောက်ကပြောပါရီအဲတက်တောင်ကားလန်တခြားမှာငရုတ်တောင်စိန်ပိုက်မွန်လာနွန်ကျော်တိုင်းမော်စကမ်းမော်ဂေလောင်းလုံးရွာစားရီရော်တွေကအိမ်တွေကိုလန်းဧရိယာတစ်ဖက်စီအတွက်85ပေနှစ်ဖက်ပေါင်းပေ150ကနေလွတ်အောင်ဖြေရှားပေးကြဖို့ဆိုပြီးမြို့နေလန်းဦးစီးဌာနကပြီးခဲ့တဲ့ဇူလိုင်လအစောပိုင်းကကနဦးအနေနဲ့စာထုတ်ညွှန်ကြားထားခဲ့တာပါအခုလေသတိပေးဆိုင်ဘူရီနဲ့ထပ်မံစိုက်ထူလာတာလို့လေဒေသခံတွေကပြောပါရီလမ်းဦးစီးဌာနရဲ့ညွှန်ကြားချက်အရဆိုရင်အဲ့ဒီယော်ရီရဲ့လမ်းဘေးတစ်ဖက်တစ်ချက်ကအိမ်တွေအားလုံးဖိရှားပေးရမယ့်အခြေအနေဖြစ်နေပြီးအမ်မျိုးပေါ်ရက်ွက်သုံးခုကအဆောက်အဦတွေလေးဖိရှားပေးရမှာလို့ဒေသခံတွေကပြောကြပါရီ။ဩဂုတ်လဆန်ပိုင်းကမိုးအဆက်မပြတ်ရောသွန်းခဲ့ပြီးတဲ့နောက်ရာမောင်မြင့်ရေတိုက်စားလို့မြေကမ်းပါးတွေပြိုကျနေတဲ့အတွက်ကြောင့်မင်းများမျိုးမင်းမကြီးရက်ွက်ကအိမ်တွေရေထင်းမျောပါသွားမှာကိုစိုးရိမ်နေကြရတယ်လို့မြို့ခံတွေကပြောကြပါရီ။မြေကမ်းအနားကတီးတလုံးကတော့မြေထေးကိုကြာသွားပြီဖြစ်ပြီးရေစည်းတန်းတဲ့အချိန်မှာနောက်ထပ်အိမ်တွေပြိုကျပြီးရေထေးမျောပါနိုင်တာမို့ဆက်နေလို့မဖြစ်တဲ့အခြေအနေကိုရောက်နေပြီလို့မြို့ခံတယောက်ကပြောပါရီမင်းများမျိုးအရှိတောင်ဖက်မင်းမကြီးရက်ွက်ကဖောင်တော်နဲ့စိတ်ခံတရားဟာလေကမ်းပြိုကျမှုကြောင့်ပျက်စီးခဲ့ရတယ်လို့မင်းပြရှောင်းဝပြေတော်လာပြေတော်အေးရွှေပြည်စိုးစားရီရက်ွက်တွေကကမ်းပါရီလေးပြိုကျနေပြီဖြစ်တယ်လို့သိရပါရီမင်းများမျိုးမှာနေတိုင်းမိုးရသည်ကိုရောက်တဲ့အချိန်မှာမြေကမ်းပါးရီပြူကြပြီးအိမ်တွေလေးမြစ်သေးကိုပါသွားနေပေမဲ့ဒီနေ့အချိန်ထိအဲ့ဒီမြေကမ်းပါးပြူကြတာကိုတက်ဆိုင်ရာဌာနတွေကကာကွယ်ပေးနိုင်တာမရှိသေးဘူးလို့ဒေသခံတွေစီကနေသိရပါရီကျောက်ပူတင်းကားဟာရခိုင်မှာဈေးကွက်မရှိပေမဲ့တရုတ်နိုင်ငံကိုတင်ပို့ရမှာတော့ဈေးကောင်းပေးဝေနေကြလို့ရှာဖွေဖန်ဆီးတာတွေတွင်ကျေလာနေတယ်လို့သိရပါရီပုံမှန်အနေနဲ့စတီမာလာဆန်းပိုင်းကနေနစ်ကုံတဲ့အထိကျောက်ပူတင်းငါးတွေပေါများတဲ့အချိန်မှာဖမ်းကြတာလို့သိရပါတယ်။ပြီးခဲ့တဲ့နှစ်ကဆက်လီတစင်းကိုတင်းထောင်နဲ့ရှီရခဲ့လို့ဒီနှစ်မှာတော့အခုအော်ဂိုလာထေးကစပြီးဖမ်းနေကြပြီလို့ငါးအဝေတိုင်းလုပ်ငန်းရှင်တယောက်ကပြောပါတယ်။ပြီးခဲ့တဲ့နှစ်ကအဝေတိုင်းတွေမှာတပိတ်တာကိုကြက်1000ကနေ13000အထိဈေးရှိပြီးရန်ကုန်ဈေးကွက်ကနေတစင်းတရုတ်ဈေးကွက်ကိုတင်ပို့တာလို့သိရပါတယ်။ပြီးခဲ့တဲ့2019ခုနှစ်ကစပြီးတရုတ်နဲ့ထိုင်းနိုင်ငံတွေကလာတဲ့ကော်ရှောင်းပိုက်တွေကိုတုံပြီးတွင်တွင်ကြည်ကြည်ဖန်ဆီးလာတာလို့သိရပါတယ်။တန်တွေး၊ကြိမ်တလီ၊ကွာကန်းချီတချောက်ကကန်နီငါဖန်ဆက်လီတွေရဲ့80ရာခိုင်နှုန်းဟာအဲ့ဒီငါဖန်လုပ်ငန်းကိုလုပ်ကင်ကြတယ်လို့လည်းသိရပါတယ်။ကျောက်ပူတင်ငါဟာတန်တာကြောက်တန်းတွေမှာနေထိုင်ကြပြီးပုံမှန်ဆိုရင်စတီမာလာဆန်းပိုင်းကနေဒီဇင်ဘာလအထိဖန်ဆီးနိုင်တယ်လို့လည်းသိရပါတယ်။ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ပြပေးတော့ပါမယ်။ရန်ကုန်မန္တလေးရထားလမ်းပေါ်ကကွန်တင်ရထားတစ်စင်းဟာပဲခူးတိုင်းဖြူနဲ့ကညိုကွင်းမြို့ကြားကတပိတ်ရှောင်းတရားကိုအရောက်မှာမိုင်းခွေးခံရလို့ရထားရီးတွေလမ်းလျှော်တိမ်မောက်ခဲ့တယ်လို့သိရပါတယ်။အော်ဂိုလာ16ရက်နေ့မနက်9နာရီခွဲလောက်ကမန္တလေးဘက်ကနေရန်ကုန်ဘက်ကိုမောင်းနေလာတဲ့ကွန်တစ်တာတွေတင်လာတဲ့ရထားအမတ် DF2077 အစုံရထားဟာမိုင်းခွေးခံလိုက်ရတာလို့သိရပါတယ်။ဆက်ကောင်းတွေးအပါအဝင်တွေးဆိုင်ရှိတွေးလမ်းလျှော့ခဲ့ပြီးကွန်တင်တွေးဆိုင်တွေကတိမ်မောက်ခဲ့တယ်လို့သိရပါတယ်။ဒါကြောင့်ယထာလမ်းတွေလေးပြက်စီးခဲ့ရတဲ့အတွက်တခြားယထာခီးစဉ်တွေကိုရပ်တန့်ထားရတယ်လို့သိရပါတယ်။အဲ့ဒီယထာလမ်းဖောက်ခွေးဖြက်စီးခံရတာနဲ့ပတ်သက်ပြီးစစ်ကောင်စီဝါဒဖြန့်မီဒီယာတွေက KNU နဲ့ PDF တက်တွေရဲ့လက်ရှဲလို့ပြောဆိုရေးသားနေကြတာတွေကိုတွေ့ရပါတယ်။အိန္ဒိယနိုင်ငံကလက္ခဘာစီကိုပြစ်လွတ်လိုက်တဲ့ရှန္ဒရာယန်3အာဂတယီဟာဂျာတာပတိနေကလက္ခဘာအနီးစီကိုချင်းကပ်ရောက်လာပြီးပင်မရင်ပေါ်ကနေလာစင်းရင်ကိုလက္ခဘာပက်လမ်းကြောင်းပေါ်ကိုရှာပေးလိုက်ပြီလို့သိရပါတယ်။အဲ့ဒီလာစင်းရင်ဟာလက္ခဘာမျက်နှာပြင်အနီးကပ်ဓာတ်ပုံနဲ့ဗီဒီယိုတွေကိုကဘာကြီးစီကိုပထမဆုံးအကြိမ်ပြန်လေးပေးပို့လာခဲ့တယ်လို့လည်းသိရပါတယ်။
People are video ma, lamia napinga, twin to a giant wego, and inca mituyare luletiabari. Eddie ha, ludari to come a simbu de re, lagabaye town we use on bogo, ogola and a set on yenima sent them up hippari. Lagabaye town we use on ma, ye canyarigo, talan to yapi de now, Eddie niama sent the bee, shall we Susan are lome luletiabari. Indiana ha, piggy de lila silly and riga, lagaba Susan lilae agata yi, Chandrayan tongo. Andhra Pradesh Pini don't yet Sakanga Nipi Lokiraba. Eddie Lube, Rashan and Yangali, Nipan list of Kondani a dream, but Mauzon a thing a pea, Ogola City and Niga, Luna Nasanga Agada Yingu, Takabasi Lokibari. India last thing, ha, Ogola Nasaton Yenima, Lie down with you some bogo, Santa Machitalu, Rashae Luna Nasanga Agada Yingali, Lie down with you some bogo, Ogola Nasati Yenima, Santa May Luletia Barishin. နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးမှ